さあ、横浜だ。駅は海は船で道は船に川は船に川みたいの綺麗に探求り場の沼さあり高田だけだ高田に高田に雨に雪に夏休みこの前や在や大の女な大の女なあのなな、あばみや、なにしないの、おじいじょうなんだるうみ、いつどんわびば、てあしんぐろみやじい、そうばけば、きゅうみば、きみやんばなる、きんどんあるしんしん、てあしんぐろみやじい、おじいじょうなんだる、みやそう、じいさ、うどばりしんや。ဘုရားတို့ဘုရားဘုရားညာဒုဗ္ဗတာရှုနည်းနဲ့တရားထိုင်ကြအောင်အဲ့တော့ဘုရားဘုရားညာရှုနည်းနဲ့တရားထိုင်မယ်ဆိုတော့ညာတော်အဖြစ်အာနာပါနပဲထိုင်ကြတာဘူးဒါအစမရှိတော့ဘုရားပဲဖြည်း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 အာရုံရောက်အောင်တရားနှလုံးသွင်းပြီးပြောရတော့ပေါ့ဒါကလည်းပဲအာနာပါနကမ္မဋ္ဌာန်းအာထုတ်တာတတိနဲ့ပညာအာကောင်းကုန်အာထုတ်တာအာနာပါနကမ္မဋ္ဌာန်းကိုအလေးချက်အားကောင်းတဲ့ပုဂ္ဂိုလ်များတာလေဒီလိုဥရိယဗျာဉာဏ်တွေကိုသင်နိုင်တာကိုအဲ့တော့တရားကတော့ဒကာဓမ္မအကြိုက်ပြောတာမဟုတ်တဲ့အတွက်ဘုရားဟောအတိုင်းဆိုတော့သိတ်လေးနဲ့လွန်းတယ်ဒါလို့ဒကာဓမ္မတွေမှာသိတ်ကုသိုလ်ကောင်းတယ်လူကုသိုလ်ကောင်းလဲဆိုသူ့အကူအနေလို့ဒါတွေကြားဘူးတာမဟုတ်ဘူးဒါပေမဲ့တရားစစ်တရားမှန်ကိုကြားနာအဲ့တော့ဥရိယဗျာဉာဏ်ဥရိယဗျာဉာဏ်ဖြစ်ပြဖြစ်ပြနဲ့ပင်ဘာပြောတာအဟောကောင်းအပြောကောင်းနားထောင်ကောင်းတာနဲ့ရက်နေရဘူးဥရိယဗျာညံဆိုတာတဲ့အားလုံးဖြစ်ပြ90ရှိတယ်တဲ့ပြတ်တော့လဲလော်လော်လေးပဲအမိတွေ့ကြည့်ကြအောင်ဆိုရူပခန္ဓာမှာအကြောင်းတရား4ပါးရူပခန္ဓာကအကျိုးတရား2ပါးဆိုတော့5ပါးမနေဘူးလားအစဉ်တိုင်း5ခုရေတွက်မယ်ဆိုရင်အဝိဇ္ဇာတဏှာကံအာရရူပခန္ဓာအဲ့ဒီ5ခုမှာတစ်ခုချင်းတစ်ခုချင်းမှာဘုရားဖြစ်ဝရပြက်ဒါပေမဲ့အကြောင်းတရား၄ပါးအကျိုးတရား၄ပါးပေါင်း၅ပါးမှာဖြစ်၅ပါးပြက်၅ပါးဆိုတော့ဖြစ်ပြက်30တူတူနဲ့ပြီးအောင်သိလိုက်တော့ခန္ဓာ၅ပါးဆိုတော့တစ်ပါးတစ်ပါးလင်းဖြစ်ပြက်30ပြီဆိုတော့ဖြစ်ပြက်50ဟုတ်ကဲ့လားအဲ့ဒီ50ကိုထိုးထွင်းသိတဲ့ဉာဏ်ကိုဘုရားမြတ်ဉာဏ်လို့ခေါ်ပါတယ်တူတူနာဥပဒနာဉာဏ်ံအဓိကတာဟောဒီတဲ့ဒီဥပဒနာညာဟာနုသေးတယ်သူကကရုဏာဥပဒနာညာဘလဝဥပဒနာညာလို့2မျိုးရှိတာကိုဟုတ်ကဲ့လားဘလဝဆိုတာအားကြီးတာညာသိပ်ပြီးတော့လိုက်လိုက်လဲလဲအားကောင်းတယ်ဘုန်းကြီးကပြောချင်တာကဒကာဓမ္မကိုမငဲ့ဘူးတရားတော်ကဘုရားဗျာညာဖြစ်ပြ90ကိုဟုတ်ကဲ့လားတစ်ခုချင်းတစ်ခုချင်းမရှိဘူးသေးဘူးဆိုရင်နုတဲ့ညာတော့မရသေးဘူးဥပဒနာညာမှာနုတဲ့ညာတော့မရသေးဘူးဖြစ်ပြ90ရှုပြီဆိုရင်ဝိပဿနာဉာဏ်နုရဉာဏ်ရပြီဟုတ်ကဲ့လားသူ့ကိုယောဂီလို့ခေါ်ပြီဒီစကားလေးဟာမကြားဘူးဟုတ်လားမကြားဘူးဆိုတော့ဒကာမကိုနှိမ်ရရောက်ဒကာမကချင်းမြောက်ပြောမှတိုက်တာဟာဒကာကြီးလို့ပုဂ္ဂိုလ်လားဟာဒကာမကြီးလို့ပုဂ္ဂိုလ်လားဘုန်းကြီးတိသားပဲတော့အထုတ်တယ်ဒီလိုဖြစ်နှလုံးလေးတွေသူကတိုက်ဘုန်းကြီးတော့အဲ့လိုမပြောလို့ဒကာမဘာဘာလိုလဲဘာဟာလဲအရုပ်ကဖျားရှင်ကိုတော်မြတ်ကိုတော်တိုင်ကတရားရမဲ့ပုဂ္ဂိုလ်ပဲဟောတာတရားရမဲ့ပုဂ္ဂိုလ်မရမဲ့ပုဂ္ဂိုလ်မဟောဘူးဘုရားတရားဟောလို့ရှင်လေဖျားရှင်ကိုတော်မြတ်ဘယ်ပုဂ္ဂိုလ်ဟာတရားသူရနိုင်တယ်ဆိုတော့ငံတော်ထဲမှာဝင်လာပြီးတော့ဟောတာကျန်တဲ့ပုဂ္ဂိုလ်တွေကအဲ့ပုဂ္ဂိုလ်ကိုဖြီးပြီးတရားသူရကြတာမရဘူးဆိုမဟောဘူးအဲ့တော့ဂရုဏာသိပ်ကြီးလွားကြည့်ပြီးတော့ဘုရားရှင်ရဲ့59ဝါးမှာတခုတော့အကြောင်းလေးရတော့သစ္စကပြပိုက်ကြီးတရားသူမရလိုက်ဘူးနောက်ကျတော့60ခုမြူပြီးတော့ရှင်းပြတာပေါ့အတ္တနဲ့အနတ္တဘဘလုံးကြကြပြောမယ်ဆိုဖေရချွေးပြလာတာပဲပေါ့ပြောဟောတာအဲ့တော့ရန်တပါးပြောတယ်အရှင်မြတ်တော့ပြောမကောင်းဆိုမကောင်းပုဂ္ဂိုလ်အရာစကားလမ်းမောစကားနဲ့ပြောမယ်သင်ရှာဒီလောက်ကြီးဗန်ခံတဲ့ပုဂ္ဂိုလ်ဘာလို့ပြေးမအောင်ဟောနေလဲဖေရရှင်ပြောတော်မူတယ်လေဖေရရှင်ပြိဋိဘဆံပြီးတော့ပြစ်ပေါင်း900ကျတဲ့အခါမှာတကယ့်သာနာကုန်တန်းရှင်ရဟန်းသာနာတော်ကကျေးဇူးကြီးကရဟန်းလာဖြစ်ပြီးတော့အခါတည်းကဘုရားရဟန်းလာဖြစ်မယ်ဆိုတာကိုဖျားရှင်လက်တက်ကအ
အစပို့ပို့ဆောင်ပေးလိုက်တာလေအဲ့တော့အာတေဝနာပစ္စည်းခေါ်တာပေါ့အဲ့လိုအစင်လာကျေးဇူးကြီးလို့မှဆိုရင်ဘုရားရှင်ဟောတော်မူတယ်ဒါဒီတရားပဲတွေ့တယ်ညာတော်အဖြစ်တော့တရားတရားသူရမဲ့ပုဂ္ဂိုလ်တွေကခေါ်တာဟုတ်ကဲ့လားအဲ့တော့တရားသူရမဲ့ပုဂ္ဂိုလ်ကလည်းပဲဘုရားသာသာနဲ့ကြုံတိုင်းကြုံတိုင်းဘူးလို့မိမိတို့ဖိတ်လေးနဲ့တဲ့ဆိုလို့တို့တရားမျိုးတွေကိုရုပ်ဆွာအောင်ကြားနာထားရတယ်ကျင့်သုံးထားရတယ်ပြန်ပြောမယ်နော်ဖြစ်ပြ90ကိုပါဠိတော်လေးအတိုင်းသူ့ဘုကောင်းဘုရားတပမေဝပြတ်တော်တရားသူတည်းဥပ္ပစ္စည်းဖြစ်ဤဥပ္ပန္နစာပြတ်ကုံတော်တရားတို့သည်ဝေယံဖြစ်ကုံတော်တရားတို့သည်ဝေယံပြည့်ခြင်းသို့ဥပေတိရောက်ဤတိမိနာအဂါရိဏဤသို့သောအချင်းရာအချင်းတပပညာတလက္ခဏာနိအမြ90သောလက္ခဏာတို့ကိုပရိဝေစနဝါထုံထွင်း၍ခိတံတိသောဉာဏ်ဤဘုရားဗျာဥပဒရာဉာဏနာမဘုရားဗျာဥပဒရာဉာဏ်ဤကရုဏာဥပဒရာဉာဏ်နုသောဥပဒရာဉာဏ်ကိုအဓိကတံရပြီးဟောဒီဖြစ်ဤယတအရှင်ယောဂီအားအဓိကမှာတုဏဥပဒရာဉာဏ်ဆိုတဲ့ဖြစ်ပြ90ကိုရှုမြင်ခြင်းကြောင့်အရာတဥပဒကောတိအာထောသောဥပဒရာရှိတော်သူဟူ၍သင်္ခါခေါ်ခြင်းသို့ကိစ္စတိရောက်ဤဝိသုဒ္ဓိမေဒုတိယအုပ်သဗ္ဗ159ပါအဲ့တိုင်းဆိုတာအဲ့အဲ့နည်းတိုင်းဖြစ်ညာကျနော်ဒီဘက်ခန္ဓာကိုဘာသာပုံကြီးဖြစ်နော်အာယုဒီမျက်စိလေးမေးပြီးတော့အောင်ပြီးဖြစ်နေအစင်သွားတော့ရုပ်28ပါဘလောက်ပဲများများဖြစ်နိုင်တဲ့တစ်ခုသောရုပ်ကိုအာယုဒီပဲနော်တစ်ခုသောရုပ်ကိုအောင်ပြီးတော့ရုပ်ကမ္မထန်ဆိုတော့ရုပ်တွေလည်းများမှများဖြစ်ထားလည်းများမှများများတဲ့လောက်ဉာဏ်ကမလိုက်နိုင်တော့အခုတရားထိုင်ပြီထိုင်တရားထိုင်တဲ့ပုံစံအတွင်အပြင်ယူလိုက်တယ်ဆိုတဲ့ကလှုပ်ရှားမစကုံးတလေးချလိုက်တဲ့ဆိုတော့ကညတော်လေးအောက်ချလိုက်အဲ့တော့ဒီအတ္တဝတိဆိုကိုကောင်ကြီးလှုပ်သွားတာလို့မျက်စိနဲ့မြင်ရတယ်နော်ဒီအတ္တဝတိဆိုကိုကောင်ကြီးလှုပ်လိုက်တဲ့အခါမှာလှုပ်ရှားတဲ့တတ္တိဝါယောတဖြစ်တယ်ဆိုတော့မျက်စိနဲ့မမြင်ရဘူးနော်ဆင်းရင်းကြည့်ရင်တော့ခင်မယ်ဟောညတော်လေးချလိုက်တယ်လို့ဆိုတာဝါယောတလုံးဝပြတ်နေတယ်ညတော်ချလို့ရအောင်မလားညတော်ချတာငါတတ္တိလားဝါယောတတ္တိလားအဲ့ဒါဝါယောတရုပ်တရားပဲဟုတ်ကဲ့လားအဲ့ဒါရုပ်ခတ်တာပဲမျက်တောင်တခါကကိုမခံမဲနဲ့ဒီယုတ်တရားဖြစ်ပြီးပြတ်သွားတာ။ပြန်ပြောမယ်နော်မျက်နှာလေးချလိုက်တယ်တရားထိုင်နေဆိုတော့မျက်နှာလေးချလိုက်တယ်ဆိုတာဝါယောတပြတ်နေလို့ရှိရင်မျက်လွှာချလို့ရအောင်မလားမျက်လွှာချတာငါအလုံလားဝါယောတကလုံလားအဲ့ဒီဝါယောတဟာယုတ်တရားရုပ်ခတ်တာပဲဖမ်းလို့ဆုလို့ခြင်လို့တို့လို့မရဘူးအဲ့ဒါလေးကိုယုတ်တရားယုတ်တရားအာရုံပြုအဲ့ယုတ်တရားဟာငါမဟုတ်ဘူးငါဥစ္စာမဟုတ်ဘူးငါလို့လိုက်တဲ့တရားပေါ့ဘူးဘာသာဟုတ်လဲအနိစ္စဒုက္ခအနတ္တတာဟုတ်တယ်ဒါလေးပဲနှလုံးသွင်းဟုတ်ကဲ့လားဒါလေးပဲနှလုံးသွင်းပြန်ပြောမယ်နော်မျက်နှာချလိုက်တယ်အများပြောမှန်တရားတော်မှမှာတော့ဝါယောတဖြစ်ပေါ်တာဒီဝါယောတဟာယုတ်တရားယုတ်တရားရူပခန္ဓာပဲဒီရူပခန္ဓာဟာငါကောင်းကြီးမဟုတ်ဘူးငါဥစ္စာမဟုတ်ဘူးငါလို့လိုက်တဲ့တရားမဟုတ်ဘူးအနိစ္စဒုက္ခအနတ္တတာဟုတ်တယ်မမြဲတဲ့တရားမှတ်လိုက်တာမမြဲတဲ့တရားစင်စစ်ချမ်းသာတဲ့တရားမဟုတ်ဘူးဒုက္ခမှတ်လိုက်တာအနတ္တဖိုင်ဆိုင်မှုမရှိဘူးအနိတ္တရာမရှိဘူးအဲ့ဒါလေးအောင်ပြုအဲ့လိုကျအောင်ပြုလို့မြတ်တောင်တစ်ခါကမြတ်တစ်ချက်မြတ်ဝိပဿနာဉာဏ်မှန်သွားပြီဆိုရင်တော့လက်ခံောက်ခတ်တော်ဟုတ်ကဲ့လားနောက်ကျေးဇူးများတယ်ခြေစရီရာတောက်တယ်ပဲကုသိုလ်တယ်မြတ်ခိုင်းလာပြီမျက်နှာချတာကိုအောင်မပြုဘဲနဲ့လက်လေးနှစ်ဖက်ကတရားခိုင်တဲ့ကဒီလိုလာတယ်ဘလဝအောက်ကညလဝအပေါ်ကလက်မလေးနှစ်ခုထီးလို့ဘလဝအောက်ကညလဝအပေါ်လက်မလေးနှစ်ခုထီးလို့အဲ့ဒီအထိမ်းမကဘာလဲလို့ဆိုတော့စိတ်ကိုငြိမ်အောင်ထိမ့်တဲ့အထိမ်းမတဲ့ဟုတ်ကဲ့လားအဲ့ဒီအခါမှာတကိုယ်လုံးဆိုတော့အတ္တဘောကိုယ်ကောင်ကြီးဟာတရားထိုင်ခြင်းဆိုတော့ထိုင်မဲ့ပုံစံယူလိုက်တဲ့အခါကျတော့လှုပ်ရှားတဲ့ဝါဒမဖြစ်ဖက်နဲ့ထိုင်လို့ရမလားမရဘူးအဲ့ဒီဝါယောတကမျက်စိနဲ့မမြင်ရဘူး။ဟောဒါဝါယောတယုတ်တရားယုတ်တရား။ဒီယုတ်တရားကရုပ်ခန္ဓာပဲ။ဒါအနိစ္စဒုက္ခအနတ္တတရားပဲ။အဲ့ဒါရဲ့ထက်ခါထက်ခါအောက်ဖင်နေရတယ်။နှလုံးသွင်းနေရ။အဲ့ဒါပိုင်ပြီဆိုတော့ဒီရုပ်ခန္ဓာဖြစ်ခြင်းအကြောင်းတရားကသုသောဘုရားရှင်ဘုရားဟောတာပဲ။အဝိဇ္ဇာ၊တဏှာ၊ကံ။ကိုယ်ချင်းကတော့အကြောင်းတရား၃ပါးပေါင်းစုံပြီးလို့ယခုခါရုပ်ခန္ဓာဖြစ်ရတယ်။မဖြစ်အောင်တားခါလို့မရဘူးဘုရားရှင်တားလို့မရဘူးယခုခါမှာအာဟာရတိဟုသောအထောက်ပံ့ကိုရလို့အကြောင်းတရား၄ပါး
ဝိဇာတဏ္ဍာကံအဟာရအကြောင်းတရား၄ပါးရုပ်ဖြစ်ခြင်းအကြောင်းကိုသုံးသပ်စီစစ်ဓမ္မဝိဇာတံဘူးစဉ်ခေါ်တယ်ဒီလူမဲ့ခန္ဓာဆိုရုပ်တရားဖြစ်ခြင်းအကြောင်းကရုပ်ကိုရုပ်မှမသိတာဝိဇာမသိလို့တတ်မဲ့တာတဏ္ဍာတတ်မဲ့လို့လိုချင်လို့ရအောင်ပြုတာကံဒီရုပ်ကြီးပွားကြီးပွားကြောင်းထောက်ပါရအထောက်ပါရကြောင်းအဟာရဒီအကြောင်းတရား၄ပါးဟာဒီဘက်ခန္ဓာဆက်ရုပ်ဖြစ်ခြင်းအကြောင်းတရားပဲဒါလေးအအောင်ပြုပါအဲ့တော့တရားတော်ကိုနည်းနည်းနော်မသိသေးဘူးဆိုလို့ဒါတရားအအောင်နေပါနေတာတရားနဲ့နေနေတာတရားအအောင်ပြုလို့တရားနှလုံးသွင်းနေတာတရားနဲ့တရားအထုတ်တာပဲဒါမပြတ်နှလုံးသွင်းတော့ကျင့်နေခေါ်တယ်ဟောဒီအကြောင်းတရား၄ပါးလဲစင်စစ်မမြဲတဲ့အနိစ္စချိန်ဖန်ကြားဆိုဖြစ်ပြီးပြည့်နေတဲ့ဒုက္ခပိုက်ဆိုင်မှုရှိတဲ့အနတ္တတရားပဲကိုသိမှန်တာအဝိဇ္ဇာလည်းအနိစ္စဒုက္ခအနတ္တကျန်တဲ့အကြောင်းတရားသုံးပါးလည်းတစ်ခုချင်းတစ်ခုလည်းအနိစ္စဒုက္ခအနတ္တအဲ့တော့အကြောင်းတရားကိုကအနိစ္စဒုက္ခအနတ္တဒီအကြောင်းတရားကိုမီဖြစ်တဲ့ယုတ်တရားကဘယ်မှာလဲအနိစ္စဒုက္ခအတ္တဟုတ်ပါမလဲဟုတ်တယ်ပါနီအနိစ္စဒုက္ခအနတ္တအစ်စ်သားဒီလို့ဒီလိုအာယုံနဲ့ပါတရားတော်ကိုသင်အောင်နှလုံးသွင်းတာကိုတရားအထုတ်တယ်တရားအထုတ်တရားနဲ့နေပဲပြန်ပြောမယ်နော်ခွင့်တော်ဖို့တော့မခက်ဘူးတရားဓမ္မတွေကမကြားဘူးတော့ခက်ခက်ခက်တာကတရားထိုင်ကြသူဘယ်မှာထိုင်တိုင်းဖက်လိုက်ဝင်လေးပဲယူကြဆက်ကြမှတ်ကြဒါနဲ့ပြီးဒီမှာဒီဥရိယပြညာကိုအထုတ်တယ်ဥရိယပြညာပြေးပြေးတယ်ဆိုနေတယ်ကွာဥရိယပြညာကိုအထုတ်ပြီးပြန်ပြောမယ်နော်အာမြတ်စွာတရားထိုင်နေဆိုမြတ်စွာလေးချလိုက်တခြားအာယုန်တွေမပေါ်အောင်တရားအာယုန်စိတ်သက်သာလို့ဒီမြတ်စွာချလိုက်တာငါတတ္တိမဟုတ်ဘူးဝါယောဒဝါယောဒဝါယောဒပြည့်နေရင်တော့မြတ်စွာချလို့မရတော့ဘူးခွင့်လို့လည်းမရတော့ဘူးဝါယောဒဟာယုတ်တရားပဲဒီယုတ်တရားကိုမျက်စိနဲ့မြင်ရတာမဟုတ်ဘူးစဉ္ညာဉာဏ်နဲ့မှစဉ္ညာကြည့်ရင်တင်းလာဒီယုတ်တရားဟာအနိစ္စဒုက္ခအနတ္တတရားပဲဒီယုတ်တရားဖြစ်ခြင်းအကြောင်းကယုတ်ကိုယုံမှမသိတာအတိလို့တတ်မဲ့တာတတ်မဲ့လို့ရအောင်ပြုတ်တာအဝိဇ္ဇာတဏ္ဍာကံယခုအထောက်ပါကအဟာရအကြောင်းတရား၄ပါးကလည်းပဲမျက်စိနဲ့မမြင်ရဘူးစဉ္ညာဉာဏ်နဲ့စဉ္ညာကြည့်လိုက်ရင်ဩအကြောင်းတရား၄ပါးမှန်လိုက်လေအခုပစ္စုပန်အထောက်ပါဖြစ်တဲ့အဟာရလို့ကြည့်အဟာရချိုးရင်းတဲ့ပုဂ္ဂိုလ်ဆိုလို့ချင်းညှို့နှံ့တယ်အဟာရသိတဲ့ပုဂ္ဂိုလ်ဆိုကြည်လင်းတယ်ပြီးဖြိုးတယ်ဒါကြောင့်ရုပ်ဖြစ်ခြင်းအကြောင်းအဟာရဆိုတာသမမှတ်ပါမယ်ဒီအကြောင်းတရား၄ပါးကလည်းအိစ္ဆဒုက္ခနာတရားပဲဒီအကြောင်းတရား၄ပါးကိုမှီဖြစ်တဲ့ရူပခန္ဓာလည်းဘယ်မှာအိစ္ဆဒုက္ခအတ္တဟုတ်နိုင်ပါနည်းအိစ္ဆဒုက္ခအနတ္တပါဘီအဲယုတ်တရားတစ်ခုကိုတရားကြည့်ကြည့်ပါဘုရားလက်ကလေးတစ်ခုကိုလည်းလဲဝါကအောက်ကညလဲဝါအပေါ်ကလက်မလေးတစ်ခုဖြည့်ချဲခါတာစိတ်ကိုတည်ငြိမ်နေဆိုတဲ့လက္ခဏာကိုပြတာစိတ်တည်ငြိမ်အောင်ခါအဲလက်အနေထားလေးပြုပြင်လိုက်တာဝါရပြက်လို့ရှိရင်ပြုတ်ပြင်လို့မရဘူး။ချွေကျင်ပြောင်းကျင်လို့မရဘူး။လှုပ်ကျင်လို့မရဘူး။အဲလှုပ်ရှားတဲ့တတ္တိကောကဝါယောတယုတ်တရားယုတ်တရားဓာရုပခန္ဓာပဲ။အကတိမျက်စိနဲ့မမြင်ရဘူး။စဉ္ညာကြည့်ရင်စဉ္ညာထဲမှာသင်လို့။အဲနောက်တစ်ခုပြောကြအောင်။သင်္ခါခံပါနေပြီးတော့ခုဒုတိယကတရားထိုင်တဲ့ခံပါလို့ရောက်လာကြပြီ။ဝါယောတပြက်နေလို့ရှိရင်ခြေတန်းလို့မရတော့ဘူး။လှုပ်ရှားလို့မရတော့ဘူး။အဲ့တော့တရားထိုင်ဖို့လာတယ်တရားထိုင်ဖို့လာတယ်တရားထိုင်ပြီးအများပြောမှန်တယ်လာတယ်လာတယ်တက်တယ်တက်တယ်ဆိုတာအများပြောမှန်တယ်တကယ်အမှားတော့တရားတော်ကတော့ဝါယောဒရဲ့ကိစ္စဒါဝါယောဒယုတ်တရားယုတ်တရားဓာရုပခန္ဓာပဲအခုညစီလည်းမမြင်ရဘူးစဉ်းစားကြည့်လိုက်ရင်ခင်လို့အဲ့ဒီယုတ်တရားဟာအနိစ္စဒုက္ခတတ္တတရားပဲဒီယုတ်ဖြစ်ခြင်းအကြောင်းတရားကဝိစာတဏ္ဍကံအဟာရဒီကြောင့်တရား၄ပါးကလည်းအိစ္ဆဒုက္ခတတ္တရားပဲအကျိုးဖြစ်တဲ့ရူပခန္ဓာကဘယ်မှာလဲအိစ္ဆဒုက္ခအတ္တဖြစ်နိုင်ပါ့မည်။အဲဒီရူပခန္ဓာကိုသဘောကျဝါဒပြီးတော့တေဇောဒတေဇောဒ၄မျိုးလဲပါဘုန်းကြီးကအပိုင်ဆုံးတော့ပါစကတေဇောအပိုင်ဆုံးပဲပါစကတေဇောပါစကတေဇောဆိုဝါ၌အစာကိုချိန်ညက်စေခြင်းမနည်းအစာထားတဲ့အစာတွေတ냐လုံးချက်တယ်အစီအနှစ်ကိုယူပြီးတော့ဒီခန္ဓာကိုကျေစုပြုပြီးတော့အပုပ်တို့တွေအကုန်လုံးဆွန့်လိုက်ပြီနေရာကြီးပါအဲ့လိုဆွန့်လိုက်နေတဲ့ပုံကိုယ်ကြီးကျမကြီးတောင်းအဲ့တော့အစာသစ်တွေကကျင့်ညက်သွားတာငါတတ္တိမဟုတ်ဘူးဘယ်ရဲ့တတ္တိလဲဆိုရင်ပါစကတေဇောတတ္တိ
ဒါငတ်တဏ္ဍမှာပါစကတေဇောဝမ်းမီဆိုတာဖြစ်ရလားမဖြစ်လားဆိုရင်ငါကမရှုလို့မသိတာဆင်ခြင်းကြည့်လိုက်ရင်အောင်ပြည့်တယ်ရင်ဟောအစာဟောင်းနေအစာတက်ကနေအစာဟောင်းအထိပြင်းညက်သွားတာဟာတေဇောတတေဇောတဒီတေဇောတယုတ်တရားယုတ်တရားဒီယုတ်တရားဟာစင်စစ်အနိစ္စဒုက္ခအနတ္တတရားပဲအနိစ္စဒုက္ခအနတ္တတရားဒါလေးပဲအောင်ပြည့်အဲ့ဒီပါစကဝမ်းမီဟာယုတ်တရားရူပခန္ဓာပဲလို့ဆိုတာညာနဲ့သာထင်နိုင်တာဝိရိယမျက်စိနဲ့မမြင်ရဘူးဒါကြောင့်ယုတ်ကိုယုတ်မှမသိတာဝိဇ္ဇာမသိလို့လိုချင်တတ်မဲ့တာခန္ဓာရအောင်ပြုလုပ်တာကံယခုပစ္စုပန်ထောက်ပါကအာဟာရအဲ့ဒီအကြောင်းတရား၄ပါးကိုဆင်ခြင်ကြည့်လိုက်ရင်လည်းပဲဩအစာဒီကနေအစာဟောင်းအထိပြောင်းလဲအောင်ကြိုချက်လိုက်တဲ့တတိဟာပါစကဝါမီယုတ်တရားဓာရူပခန္ဓာလို့ငါတခါမှမသိခဲ့ဘူးမရှုခဲ့ဘူးကြားလည်းမကြဘူးတဆူသောဖျားရှင်ပြွင့်တော်မှာဒါပုံတဏ္ဍာမရှိဘဲနဲ့သဘောတတိလေးယုတ်တရားအစ်စ်ပဲဘယ်ယုတ်လဲဒီဇောတဒီဇောလေးပြောလဲဒီဒီဇောတဟာဘာလို့ဆိုလို့ကံလို့ပြောလို့လည်းမရမရှိဘူးလို့ညင်းလို့လည်းမရမရှိဘူးမဖြစ်ဘူးဆိုလို့ရှိရင်အစာသစ်တိုင်းနေပါပေါ့အစာသစ်တိုင်းနေရင်ပြို့လာမယ်ငူးဝေလာမယ်အော့မယ်အမ်းမယ်အခုတော့ကျင်းကျင်းသွားတဲ့အတွက်ပြို့ခြင်းအော့ခြင်းအမ်းခြင်းတွေမရှိတော့ဘူးအဲ့ဒါအဲ့လိုစဉ်းစားကြည့်လိုက်ရင်အဲ့လိုဆင်းခြင်းကြည့်လိုက်ရင်ပါစကဝါမီဆိုတဲ့ဒီဇောတဟာစင်စစ်ငတ်တန်တန်သူတပတ်တန်တန်ထွတ်တဲ့ဝင်တဲ့ရှိတဲ့ပုဂ္ဂိုလ်ရဲ့ပန္နမှာဖြစ်တဲ့တရားကိုဒီယုတ်တရားရူပခန္ဓာပဲရူပခန္ဓာပဲဒီရူပခန္ဓာဟာငါမဟုတ်ဘူးငါဥစ္စာမဟုတ်ဘူးငါလိုလိုလိုက်တဲ့တရားမဟုတ်ဘူးဘာလို့ဟုတ်လဲမမြဲတဲ့အနိစ္စတာဟုတ်တယ်ဒုက္ခမဟုတ်ဘူးဒုက္ခတာဟုတ်တယ်အတ္တမဟုတ်ဘူးအနတ္တတာဟုတ်တယ်လို့အဲ့ဒီအဟုတ်၃ပါးကိုဟုတ်တဲ့မှန်တဲ့အတိုင်းသင်အောင်နှလုံးသွင်းတာကိုလက္ခဏာရင်သုံးပါးတင်တယ်လို့ခေါ်တယ်။အဲ့ဒါမှဝိပဿနာအစ်စ်ဖြစ်သွား။အနိစ္စဒုက္ခအနတ္တလက္ခဏာရင်သုံးပါးပောက်သွားတော့မှဝိပဿနာအစ်စ်ဖြစ်သွား။ဒါရင်ဒါဖြင့်ဝါရဒလည်းပြီးပြီ၊ဒေသဒလည်းပြီးပြီ။အာဘောဓကိုကြည့်ကြအောင်ဆို။အာဘောဓကဖွဲ့စည်းတဲ့ဓာတ်ဆွတ်ဆိုတဲ့ပတ္တိ။ဆွတ်ဆိုတဲ့ပတ္တိ။မိမိရဲ့အတ္တမှာလည်းအာဘောဓဆက်ဖွဲ့စည်းတဲ့ဆွတ်ဆိုတဲ့ပတ္တိကလုံးဝမဖြစ်ဘူးဆိုလို့ရှိရင်ငါမရှိနိုင်တော့ဘူး။အဲ့ဒါယုတ်တရားပဲအနိစ္စဒုက္ခအနတ္တတရားပဲအဲ့ဒီအနိစ္စဒုက္ခအနတ္တတရားတွေကိုအနိစ္စဒုက္ခအနတ္တပဲလို့မသိတာအဝိဇ္ဇာမသိလို့တတ်မဲ့တာကတ္တနာရောက်ပြုတ်တာကံအထောက်ပံ့အဟာရအကြောင်းတရား၄ပါးလည်းအနိစ္စဒုက္ခအနတ္တတရားပဲအနိစ္စဒုက္ခအနတ္တဖြစ်တဲ့အကြောင်းတရားကိုအစွဲပြုအမိပြုဖြစ်တဲ့ယုတ်တရားအကျိုးတရားလည်းအနိစ္စဒုက္ခအတ္တပဲမဟုတ်နိုင်ပါနဲ့ဘုရားပြည့်တဲ့ဘုရားစကားအတိုင်းလိုက်တာတာကိုသာသနာဗုဒ္ဓသာသနာလို့ခေါ်တယ်။ဘုရားအဲ့တိုင်းပြည့်တယ်။အဲ့တော့နောက်ပထဝီဓာတ်ပထဝီဓာတ်ဆိုအခုခံအမာဓာတ်ဆိုကြဆိုအစာသစ်နဲ့စားချလိုက်တဲ့အခါမှာဒဇုံတယောက်ကကောက်ရုပ်ခင်းပြီးတော့ခုခန္ဓာမဟုတ်ဘူးတဲ့ပြာခင်းပြီးခုခန္ဓာမဟုတ်ဘူးတဲ့ဂစင်ကရလေလွတ်မသွားအောင်ဘယ်ဓာတ်ကြီးဆွားဖြင့်တီးနေလဲဆိုတော့ပထဝီဓာတ်ကြီးဆွားဖြင့်တီးတာတဲ့ဒါဖြင့်ပထဝီဓာတ်မရှိရင်တော့ဒီအစာသစ်တွေကဂစင်ကရနေလိမ့်မယ်အခုတော့အစာသစ်အိမ်မှာတစုတဝေးလဲသွားတီးနေတာဟာပထဝီဓာတ်ပဲပထဝီဓာတ်ဒါယုတ်တရားဒီဘက်ခံတာဒါအနိစ္စဒုက္ခအနတ္တတရားဒီအနိစ္စဒုက္ခအနတ္တတရားကိုအနိစ္စဒုက္ခအနတ္တလို့မသိတာအဝိဇ္ဇာမသိလို့တတ်မှတ်တာဒေသနာအနိစ္စဒုက္ခအနတ္တကိုသိလိုက်ရင်ဘယ်တတ်မှတ်တော့ဘယ်လိုကျင်တော့ဒါကြောင့်အဝိဇ္ဇာဒေသနာကံအထောက်ပါကအဟာရဒီအကြောင်းတရားလေးပါကလည်းအနိစ္စဒုက္ခအနတ္တတရားဒီအနိစ္စဒုက္ခအနတ္တဖြစ်တဲ့အကြောင်းတရားကိုမှီဖြစ်တဲ့ပထဝီဓာတ်ဆိုတဲ့ယုတ်တရားလည်းဘယ်မှာအနိစ္စဒုက္ခအတ္တဖြစ်နိုင်ပါအနီးဘယ်မှာလဲမြဲอ่ะဘယ်မှာလဲချမ်းသာဘယ်မှာလဲငါကောင်ဟုတ်တယ်ပါအနီးအနိစ္စမြဲသည်ဒုက္ခချမ်းသာသည်အတ္တငါဟုတ်သည်ဘယ်ဟုတ်မလဲအဲ့တော့ရူပခန္ဓာကိုပေါင်းပြီးကြည့်လို့ရှိရင်မထင်နိုင်ဘူးတစ်ခုချင်းတစ်ခုချင်းဆင်ခြင်ကြည့်ရင်ထင်နိုင်တယ်ကိုင်းဝေဒနာတော့ကြာလို့ဝေဒနာစခံစားရတဲ့သဘောတော့ခံစားရတဲ့သဘောအာယုံ၆ပါးနဲ့လုကင်းပြီးရှောက်ကွင်းနေလို့မရဘူးအဲ့ပြောနေတဲ့အချိန်မှတပါးကျန်တဲ့အချိန်မှအဲ့ပြောနေတဲ့အချိန်မှတပါးကျန်တဲ့အချိန်မှအာယုံ၆ပါးလွတ်အောင်နေလို့ရှောင်းနေလို့မရဘူးမြင်လဲမြင်နေမယ်ကြားရင်လဲကြားနေမယ်နိုင်လဲနားနေမယ်စိုင်းလဲစားနေမယ်ဖြင်းလဲဖြင်းမယ်အကြံစီလဲသိလဲသိမယ်ဒါလည်းမှဟာနေလို့မရအဲ့ဒီအာယုံ၆ပါးတိုက်ဆိုင်လိုက်တိုက်ဆိုင်လိုက်ခံစားမှုရှိတယ်
ခံစားရလည်းပဲနှမျိုးပဲတဲ့စိတ်မှာတက်တက်တာခံစားရင်ဒုက္ခဝေဒနာမတက်မတာခံစားရင်ဒုက္ခဝေဒနာအဲ့ဒါလေးကိုဝေဒနာကိုထယောင်ကြည့်ရဝေဒနာထယောင်ကြည့်ရဆိုကြဆိုသုံးဖုံးပြီးတော့အသက်ရလည်းကြီးလာပြီစားရကဆန်လူဆန်တော့ဆန်တာအောင်းလေးစားဟုတ်ကဲ့လားအဲခြေရလည်းပဲတွင်ရင်ခဲ့ခြေတာပေါ့ခုထားလိုက်လို့ရှိရင်သမီးလုံးလေးစီဝါရွာလို့လူစားနေကြအဲသူကတိန်ဖြစ်တရားဒေသပြန်ကြွားသွားတဲ့ခါကျတော့သူကဆာဟောင်းရှိဘူးဆံသစ်တွေပုံနေပြီဆံသစ်ကိုစားရတာနဲ့ဆာဟောင်းစားရတာနဲ့ဒီရန်ကုန်ကထမင်းနဲ့တောကထမင်းနဲ့ကွိုင်းတာဟုတ်ကဲ့လားတောသားကတော့ထမင်းချင်းအတူတူပဲအဲ့တော့ကွိုင်းရင်ကွာမှန်းသိတာခံစားမှုပေါ်လာတာမဟုတ်လားစိတ်ကြိုက်ဆိုရင်ဆံကောင်းဆံသားလေးကိုဆံကောင်းလေးကိုလူနဲ့ချက်ထားတာလေးပုံမရရင်ဒုက္ခဝေဒနာဟုတ်ကဲ့လားအခုပါလဲလူစွားတွေရုပ်ဆောင်မြုပ်ဆက်နဲ့စားရရင်ခံစားရတာဒုက္ခဝေဒနာဝေဒနာကိုကြောင်ကြည့်ရဝေဒနာကြောင်ကြည့်ရရန်ကုန်မှာဆိုရင်ခုမချမ်းနေဘူးတော့တော့ချမ်းပြီဟုတ်ကဲ့လားဆောက်ချုံလုံးလည်းမရဘူးတုံးတာပဲဒီစိမ်းလာတိုက်သေးဘုန်းကြီးကြောင်းပါတာတကားတော့ပြည့်စုံရှိတယ်ရွာထဲကအိမ်ဒီမှာတကားတော့ပြည့်စုံရှိဘူးအဲ့တော့ခွေးတွေနုံနေတဲ့နေရာရင်လည်းအရသာတမျိုးချမ်းချမ်းစီးနေတဲ့နေရာလည်းအရသာတမျိုးအဲဒီအရသာကိုခံစားတတ်တဲ့ဘာလို့ပိုင်းလို့ဝေဒနာလို့ခေါ်တယ်ဘယ်ဝေဒနာပဲဖြစ်ဖြစ်အဲဒီဝေဒနာဝေဒနာခန္ဓာပဲဒီဝေဒနာခန္ဓာဟာအနိစ္စဒုက္ခအနတ္တတရားပဲအနိစ္စကိုအနိစ္စမှမသိဒုက္ခကိုဒုက္ခမှမသိအနတ္တကိုအနတ္တမှမသိတာအဝိဇ္ဇာပဲအဝိဇ္ဇာကြောင့်ဝေဒနာဖြစ်တာမသိလို့တမတဲ့တနာကြောင့်လည်းဝေဒနာဖြစ်တာပဲရအောင်ပြုလုပ်တဲ့ကာကြောင့်လည်းဝေဒနာဖြစ်တာပဲအာယုံကိုတွေးကြည့်ရတဲ့ဖတ်တာကပြစ္ဆုတ်ပံထောက်ပါဒါဖြင့်ဝေဒနာဟာဘယ်တရားပဲဝေမဲ့ခန္ဓာဆိုဘယ်တရားပဲမျက်စိနဲ့မြင်ရတာမဟုတ်ဘူးထင်အောင်ဆင်ခြင်းကြည့်ဟုတ်ကဲ့လားပြပြောမယ်နော်ဆံကောင်းဆံသားလေးဖုံးပေးရလို့ရှိရင်လူလူညံ့ညံ့ခံစားရတယ်နှွေစွားတွေစားရရင်နှွေဆံကိုစားရရင်မြုပ်ဆော့မြုပ်ဆော့နေသပွဲစားရအဲ့တော့ဘယ်လိုပဲခံစားခံစားခံစားမှုပါတမညာဝေနဲ့ခန္ဓာပဲအဲ့ဝေနဲ့ခန္ဓာဆိုတာငါမဟုတ်ဘူးမျက်စိနဲ့မမြင်ရဘူးဘုရားနှလုံးသွင်းဆင်ခြင်တဲ့ဉာဏ်နဲ့ပါပေါ်လာပေါ်လာတဲ့ခံစားမှုဝေသာပြီးဘယ်ဝေတာပဲဖြစ်ဖြစ်သက်တာတဲ့ကောင်းတဲ့ခံစားမှုလည်းပဲအနိစ္စဒုက္ခအနတ္တမကောင်းတဲ့ခံစားမှုလည်းအနိစ္စဒုက္ခအနတ္တဟုတ်ကဲ့လားအဲ့အနိစ္စဒုက္ခကိုအနိစ္စဒုက္ခအနတ္တမှမသိတာဝိဇ္ဇာကတ္တကံအာယောတုတိတတဲ့ဖတ်တာအကြောင်းတရား၄ပါးဒီအကြောင်းတရား၄ပါးလည်းအနိစ္စဒုက္ခအနတ္တပဲဒီအကြောင်းတရား၄ပါးကိုကဟုတ်ကဲ့လားအနိစ္စဒုက္ခအနတ္တတရားကိုအမှီပြုပြီးဖြစ်ပေါ်တဲ့ခံစားမှုဝိနည်းခန္ဓာဘယ်မှာလဲအနိစ္စမြဲပြီးဒုက္ခချမ်းသာပြီးအတ္တငါလို့ဆိုလိုက်ပြီးဖြစ်နိုင်မှာဟာနိညာခန္ဓာသာရပြီးစာဖတ်ကောင်းပြီးအမှတ်သားကောင်းပြီးဘုဒ္ဓကကျတော့ဘာပြလဲဆိုတော့လက်သမပညာနဲ့ပြလက်သမားဆရာကြီးကစကေးဆိုခဲနဲ့ချစ်ပေးလို့ရှင်ထွင်းတဲ့အခါကျတော့မသေးကြဘူးတန်ကြွလင်းနဲ့တန်ကြွလင်းမှာချစ်သားလို့ခေါ်တယ်ငားမှုလောက်ထူတဲ့အထွာသာသာလောက်ချစ်သားလေးမှာတန်သေးသေးလေးကိုချွန်ပြီးတော့အချွန်လေးပုံလေးရိုက်တာချွန်လေးပုံအဲ့ဒါနှစ်ခုလောက်ထားတာပေါ့တစ်လက်မှကွာမှတစ်ခုနှစ်လက်မှကွာမှတစ်ခုဒါဆေးရုံးထွင်းရမယ်အသားကိုအဲ့ဒီအတန်လေးနဲ့တစ်လက်မှဆိုရင်တစ်လက်မှကွာတိုက်ချလိုက်အဲ့ဒီချစ်ရတဲ့အတိုင်းပဲဟိုတပည့်ကတွင်းရတယ်နှလမကွာချစ်ထားလို့ဆိုရင်နှလမကပါတွင်းနှလမဆရာကြီးကတပည့်ဖြစ်တဲ့လက်သမားဆွေတွင်းမှုအမှတ်တင်ညာပေးပြီးတကယ်လို့မှတ်သားဆရာကြီးကိုပညာလို့ခေါ်တယ်လို့ဒီလိုဒီကကြောမှာအတိတ်ပဲဖွင့်သွားဟိုးအဲ့ဒါကမင်းတို့ပါဠိတော်ကြီးကြတော့အဖြူပဲအနီးပဲချွေးရောင်းပဲငွေရောင်းပဲအညိုရောင်းပဲလို့စသည်ဖြင့်အဲ့လိုအမှတ်သားတွေကိုတင်ညာလို့ခေါ်တယ်အဲ့ဘယ်တင်ညာပဲဖြစ်ဖြစ်တင်ညာခန္ဓာပဲမျက်စိနဲ့မမြင်ရဘူးအဲ့ဒီတင်ညာတွေဟာအကုန်အိစ္ဆဒုက္ခအနတ္တတရားပဲလို့ဒီလိုအောက်မေ့လိုက်ရဒီလိုစိတ်ထက်ထင်အောင်နှလုံးသွင်းလိုက်တာပြီးတော့မှအိစ္ဆကိုအိစ္ဆမှဒုက္ခကိုဒုက္ခမှအနတ္တကိုအနတ္တမှမသိတဲ့အဝိဇ္ဇာကတင်ညာဖြစ်ကြောင်းတဏှာလည်းတင်ညာဖြစ်ကြောင်းကံလည်းတင်ညာဖြစ်ကြောင်းအာယုံကိုတွေးကြတဲ့ဖတ်တာလည်းတင်ညာဖြစ်ကြောင်းဒီအကြောင်းတရား၄ပါးကိုကလည်းငါသူတို့ကယောက်ျားမိမှမဟုတ်ဘူးဘာသာဟုတ်လဲမမြဲတဲ့အိစ္ဆတာဟုတ်တယ်ဒုက္ခမဟုတ်ဒုက္ခတာဟုတ်တယ်အတ္တမဟုတ်အနတ္တတာဟုတ်တယ်ဒါဖြင့်အကြောင်းတရား၄ပါးကိုကအိစ္ဆဒုက္ခအနတ္တတရားဖြစ်နေပါသေးတယ်အကျိုးဖြစ်တဲ့ဒီမျက်ခန္ဓာကအဘယ်ပါလဲ
နေစာမြဲသည်ဒုက္ခချမ်းသာသည်အတ္တငါကောင်ငါလိုလိုလိုက်သည်ဖြစ်နိုင်ပါသည်ဘုရားပေးတာဒီတိုင်းပေးတာအဲ့တိုင်းဖြစ်အောင်နှလုံးသွင်းတာဘုရားဗျာကြံကိုရှုတာဒိုင်းတခါလဲခန္ဓာတို့တွားကြစီတခါလဲခန္ဓာစတိ50လောက်ဆိုတော့များတယ်နော်အဲစတိ50တခုခုသောတရားကိုဖြစ်အောင်ရှုအောင်ပေါ့ဘုန်းကြီးကြတော့တရားတရားလုံခဲ့တယ်စေနာတရားလုံခဲ့တယ်ဒကာမတွေကိုနားမနဲ့နိုင်တာယူနားမနဲ့နားလည်းအောင်အတင်းရိုက်ခဲ့တယ်ဘလုံးမမကြားဘူးတိုင်းလေအတင်းတခါလဲသုတိယပြောတယ်အဲဘုန်းကြီးတန်တာမှာတရားတွေစေနာတွေကလိုက်လိုက်လည်းဖြစ်သိစေခြင်းလိုက်တာအဲဒီတရားစေနာတွေဟာဘုန်းကြီးမဟုတ်ဘူးတရားစေနာဟုတ်တယ်အဲဒီတရားစေနာဆိုတာဟာအခေါ်ဝေါ်ကတော့တရားစေနာပဲတကယ်သဘောတတ္တိကတော့သူတစ်ပါးကိုသိစေခြင်းနဲ့ရစေခြင်းနဲ့သဘောတတ္တိကတော့မျက်စိနဲ့မမြင်ရဘူးပုံသဏ္ဍာန်မရှိဘူးစဉ္ညာဉာဏ်နဲ့ကြည့်လိုက်ရင်တရားစေနာဖြတ်လို့သာဟုတ်ကဲ့လားအခုလို့သင်ပြပေးနိုင်တာပေါ့နောက်လောကီနေလေးပြောဘုန်းကြီးကိုဖိရင်ဆရာခေါ်တယ်ဘာဘုံမှာဘင်္ဂကြာဘာဘုံကြာတာပြင်းနိုင်ငံဘင်္ဂကြာအရှင်မကြမ်းမပြီးဘူးဘင်္ဂအထွက်ကြမ်းမှာတော့ကန့်ချော်ရပြတ်တယ်လို့ဘင်္ဂလို့ဆိုတာပေါ့ကြာတာပြင်းနိုင်ငံဘင်္ဂမှန်တော့မှန်တော့သူကသူဘင်္ဂမကလို့ဘာပဲကြာကြိုးစားရင်ရတာပဲဘာလို့စောင်းမွေးလေးအောင်လဲလို့သူကအဲ့ဘင်္ဂဆရာတလောလေးရပဲဟောတာဘုန်းကြီးကသူမသိဘူးလေဘုန်းကြီးကဘာတလုံးဆရာတော့ဆိုသူမသိဘူးလေအရှင်မကြီးကလည်းပညာကြီးမကောင်းဘူးဆိုဘင်္ဂကြာတယ်ငါသိတယ်လို့ထောင်းတော့ရပြေကိုတွက်လိုက်ရင်ငါကျွန်းတယ်ငါကျွန်းလို့ရှိရင်ပွဲရစာချပွဲအောင်လန်းသူစစ်သူဘင်္ဂကြာလို့ပညာကြီးမကောင်းဘူးတဲ့ဆရာကမပြီးဘူးတဲ့ဘင်္ဂဆရာအာပညာရေးအောင်တာစူးစမ်းရင်ရတယ်လို့ဟုတ်ကဲ့လားအောင်နေတယ်ငါအငုံအောင်ထားတယ်လို့မေးကြည့်အောင်လို့ပြောတတ်တော့အဲ့တော့ဘုန်းကြီးကပြောချင်တာဒကာမတို့အားမငယ်ပါနဲ့ဟုတ်ကဲ့လားဒါတို့ညံ့တယ်လို့ပြောမှာလေဒီပြားစစ်တရားမှနေကြားနာရသိရတာကိုပဲတရားထိုင်တရားထိုင်ဆိုရင်ထွက်လေဝင်လေးပဲရှူကြတာပဲအခုဥရိယဘုရားညာကိုနဲ့တရားထိုင်တယ်ဆိုရင်ကြားမှမကြားဘူးပဲတရားကနှလုံးသွင်းတယ်ပြောချင်တာသရစေရနာဆိုတာအသင်္ကာရခန္ဓာပဲ။အခုတို့စိတ်ကလေးနဲ့နေလို့ရှိရင်စိတ်ကိုအေးလို့ကြီးလို့ကုသိုလ်တရားနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်စကားလေးပြောလို့ရှိရင်သိမ့်မွေးလိုက်တာ၊နုညံ့လိုက်တာ။ဟုတ်ကဲ့လား။ဟောဒီပုဂ္ဂိုလ်တော်ရတာ။ဘုရားတို့မှာရှိပါရှိတယ်။သူ့အိမ်သားတွေကပြောတယ်။ရန်ကုန်မှာလည်းရှိတယ်။အိမ်တိုင်းဝင်သွားတဲ့အခါကျရောက်လာတဲ့ပုဂ္ဂိုလ်ကစိတ်အေးတယ်၊စိတ်ချမ်းသာတယ်၊ကောင်းလိုက်တာနော်၊ငြိမ်းချလိုက်တာ။ဟုတ်တယ်၊ကျမတို့အိမ်ကဒီလိုပဲ။ဟောရန်ကုန်ညတော့ဟိုစီဝတ်ထားကြီးဒီကမကြီးခုတော့ပြန်လုံးသွားပြီကလေးမှုဆော့ခက်ကမြို့တော်ကြီးဥပ္ပစာတပီကြီးဆုံးသူ့အိမ်ဘုန်းကြီးဥပ္ပစာရဲ့လေးနှစ်ဆုတ်ခံတာကိုတိတ်နေဟာသူတို့ကခွင့်နဲ့ကြောင်းနဲ့အတူနေတာဗျခစားနေတာပဲဟာဒီကမကြီးတို့ရင်တော့တဲဟုတ်ပါလားလို့ဆိုတော့မေတ္တာပဲဗျာဒါကသူကဇေဝတ္ထကြီးတဲခဲ့တာဟုတ်လားသတ်သတ်လို့လေကလေးအဲ့တော့ပြောလို့တာကကုသိုလ်တရားနဲ့ဆောက်တည်ထားတဲ့ပုဂ္ဂိုလ်ကစိတ်မလုံးကအေးတယ်နော်ကုသိုလ်အောင်ယူထားတာငြိမ့်တယ်တော့မြတ်ထိုင်ရတာပေါ်ပါသွက်လက်တယ်နော်ဟုတ်ကဲ့လားဒါလေးတော့လိုက်ဆိုလိုက်ခាយပတ္တိစိတ်တာပတ္တိစိတ်စေတသိက်တို့ငြိမ်းအေးခြင်းခាយမုဒ္ဒတာစိတ်တာမုဒ္ဒတာစိတ်စေတသိက်တို့နူးညံ့ခြင်းခាយလဟုတာစိတ်တာလဟုတာစိတ်စေတသိက်တို့ပေါ်ပါခြင်းခាយပါကုံညတ်တာစိတ်တာပါကုံညတ်တာစိတ်စေတသိက်တို့လေ့လာခြင်းကာယကာမိညတ္တာစိတ်ဓာတ်ကာမိညတ္တာစိတ်စေတသိက်တို့အမှု၌ခံခြင်းဒီသာလနားလည်းဘုရားကိုကျင်းတယ်ဘုန်းကြီးတော်တသက်လုံးမှနားလည်းပဲစိတ်ကလည်းပဲအမှု၌ခံတယ်စိတ်ကလည်းအမှု၌ခံတယ်ဆိုဘယ်လိုမှမသိဘူးဒီအိဗယ်ဘယ်လိုလဲမရအခုတော့တရားထုတ်ပါမရလားတော့တွတ်တွေ့ဒီကုသိုလ်ကိစ္စမှာနေတဲ့အခါဒီတရားအာရုံနဲ့နေပါများတဲ့ပုဂ္ဂိုလ်ကတခုသောကိစ္စကိုစူးစမ်းလိုက်တဲ့အခါမှာလေဟုတ်ကဲ့လားလွယ်လွယ်ကူကူသွားတွေ့ခဲရခဲစကိုမတွေ့ဘူးဒါကိုအမှုနဲ့ခံခြင်းဆိုကာယုစုကတာစိတ်တုစုကတာစိတ်စေတသိက်တို့ဖြောင်းမှခြင်းအဲ့တော့ဆိုစောသင်္ဍမပြောတဲ့ရာအတိသီရိဝတ္တပါအာလောဘအာဒောတာအတ္တမစ္ဆတ္တကခုနှလုံးနဲ့ဒီစနလုံးနဲ့ပေါင်းရင်16လုံးအဲ့ဒါကုသိုလ်စတပိတ်16 16လုံးကုသိုလ်ပြုတ်နေတာအခုခွန်ကြီးတို့ဓာကြီးတို့တက္ကမကြီးတို့တန်တယ်မှာဒီ16လုံးဖြစ်ဒီ16လုံးကတစ်ချိန်တည်းမှာတပြိုင်တည်းဖြစ်တာဆိုတော့မျက်စိနဲ့ကြည့်လို့မပြောနဲ့နားမျက်စိနဲ့လည်းမမြင်ရဘူးအပိတ်ခြင်းမျက်စိနဲ့လည်းမမြင်ရဘူး
ဝိပဿနာဉာဏ်နဲ့မှမြင်ရတယ်ဝိပဿနာဉာဏ်ဆိုဝိထူးတယ်ပဿနာရှုတယ်တရားကလည်းထူးတယ်ရှုတဲ့ဉာဏ်ကလည်းထူးတယ်ထူးတဲ့တရားကိုထူးရှုတဲ့ဉာဏ်ကစိုက်အောင်ရှုတာကိုဝိပဿနာလို့ခေါ်တယ်အဲ့တော့ကုသိုလ်ကိစ္စမှာစိတ်တရားအေးလိုက်တာဒီလိုရေလိုအေးနေတာပေါ့ဘူးလေဟုတ်ကဲ့လားမင်းနေရထိုင်ရတာပေါ်ပါလိုက်တာအဲ့ဒါအဲ့ဒီစတိတ်တွေရဲ့လက္ခဏာတွေပြတာအဲ့ဒါသင်္ခါရခန္ဓာတွေပဲဟုတ်ကဲ့လားတစ်ချိန်တည်းမှာတပြင်းနဲ့ပြတာဆိုတခုချင်းတခုချင်းမြင်ဖို့တော့ခက်ရင်လေသို့သော်သိဉဏ်ထက်လာလို့ဥပါဒဉဏ်ရင့်တန်သွားပြီဆိုမြင်နိုင်တဲ့အရာတွေပဲအဲ့တခုသောတရားကိုထင်အောင်ကြည့်ရအဲ့ဒါကုသိုလ်ကိစ္စနဲ့နေတဲ့အခါမှာဘုရားနေ့စဉ်ရှိခိုးလို့မေတ္တာပို့လို့ပရိစိတ်လို့ဘုရားအားထုတ်လို့ဟုတ်ကဲ့လားပုံမှန်လောက်နေတဲ့ပုဂ္ဂိုလ်မှာစိတ်ကကြည်လို့အေးလို့ကိုယ်စိတ်နဲ့ပါပေါ်ပါလို့အဲ့ဒါသင်္ခါရခန္ဓာရဲ့လက္ခဏာတွေပဲအဲ့ဒါတွေကအကုန်လုံးကမဟုတ်ဘူးသာဥ္စာမဟုတ်ဘူးငါတို့တို့မလားနိစ္စဒုက္ခတတ္တတရားတွေပဲဟုတ်ကဲ့လားဟောအကုသိုလ်ဘက်တခါကြည့်ကြအောင်အကုသိုလ်ဘက်ကလိုက်ဆိုလိုက်မောဟဒိဋ္ဌိကအနုတ္တပဥဒ္ဒစ္စသူကဇက်လိုက်အကုသိုလ်စတ္တတွေဒီလေးလုံးကဇက်လိုက်အကုသိုလ်ဖြစ်လို့ရှိရင်ဘယ်အကုသိုလ်ပဲပြုပြီဒီလေးလုံးမပါဘဲနဲ့ပြုလို့မရဘူးမောဟနဲ့အဝိဇ္ဇာနဲ့ကကလားကြီးနဲ့အရာကြီးပဲအတူတူပဲမောဟပြီးတော့ဟိရိကအနုတ္တပမကောင်းမှုပြုတော့မယ်ဆိုပြောရမှာလည်းမရှက်ဘူးမကြောက်ဘူးဆက်ချင်းကြောက်ချင်းဆိုတာဟိရိဥတ္တပကုသိုလ်ကိစ္စအကုသိုလ်ကိစ္စကြတော့ပြောရဲတယ်လူကြီးဖြစ်ပေမဲ့လို့လူကြီးစကားမပြောဘူးဟုတ်ကဲ့လားတစ်ဖက်သားစိတ်ဆင်းအောင်ပြောရဲတယ်အဲ့ဒါမကြောက်ဘူးမရှက်ဘူးဟိရိကအနုတ္တပဥဒ္ဒစ္စစိတ်ကမတည်ငြိမ်ဘူးခင်ဗျားဆိုထောင်းနေပြောရဲဆိုရဲအဖက်သားဘလို့နေနေအပြောရလောက်တာအဲ့ဒီစတိစတိတ်လေးလုံးမပါဘဲနဲ့ပြုလို့မရဘူးအဲ့ဒီစတိတ်လေးလုံးဟာသင်္ခါရခန္ဓာပဲဟုတ်ကဲ့လားကျန်တိုင်းလည်းသင်္ခါရခန္ဓာပဲနော်အဲ့တော့မိမိစိတ်မိမိစိတ်ကိုဥတည်ပြီးတော့ကြီးလိုက်တဲ့အခါကျတော့စိတ်ကကုသိုလ်ကိစ္စမှာအောင်ရောက်နေတယ်ဆိုရင်ဘုရားကုသိုလ်စတိတ်တွေပါလာပြီကုသိုလ်စတိတ်ပါလာကြီးလို့အေးလို့ငြိမ့်လို့အော်အဲ့ဒီတရားတွေဟာသင်္ခါရခန္ဓာပဲအကုသိုလ်ဆိုလို့ရှိရင်စိတ်ကြီးရလေဟုတ်ကဲ့လားပြောဖို့ပြောပါပြောဖို့ပြောပါမပြောရသေးလေဘူးလေပြောလိုက်တော့မှပဲအေးသွားလို့လို့ပြောလိုက်တော့မအေးဘူးသားသားပူရသေးတယ်စကားဆိုတိုင်းကားပြီးတော့သွားတာဘူးဟုတ်ကဲ့လားအဲ့တော့အဲ့ဒီစိတ်တိတ်တွေမိမိတဏ္ဍာမှာအကြောင်းအလျောဆိုဖြစ်ပေါ်လာလို့ရှိရင်ကုသိုလ်နဲ့အကုသိုလ်မူတည်ကြည့်ရစိတ်တိတ်တစ်ခုကိုထင်အောင်ကြည့်လိုက်တာသင်္ခါရခန္ဓာကိုမြင်တာပဲအဲ့ဒီသင်္ခါရခန္ဓာတွေအနိစ္စဒုက္ခအနတ္တတရားပဲဟုတ်ကဲ့လားခိုင်ကုသိုလ်ကိစ္စပြောကြကြပါဒီဇင်ဘာ18ရက်နေ့ဒီနေ့26ရက်ဘာလို့ဒီနေ့သာစားကြရမယ်တော့ဘုရားလို့တွေးပါအဲ့ဒီကအကုန်ကြပြန်နော်ဆက်မထမင်းချက်ခိုင်းထားပြီဟုတ်ကဲ့လားနော်အဲ့တော့ဘုန်းကြီးကအစွန်ကြီးတဲ့ကလူအောင်မယ်သူအောင်မယ်သူအောင်မယ်ဟုတ်ကဲ့လားဘယ်လိုတွေးမယ်ဘယ်လိုတွေးမယ်ဒီလူရဲ့တိုင်းရင်ကိစ္စကိုစိတ်ကရောက်ဒါကမှလည်းရောက်ခုတာပဲအဲ့တော့ပုပ္ပင်္ဂမစေရနာလို့ခေါ်တာပေါ့စေရနာဆိုရှင်းဆိုတော့ပြတ်ထန်းဟုတ်ကဲ့လားအဲ့ဒီစေရနာတွေဟာအဲ့ဒီဒရာတရားတွေအကုန်သင်္ခါရခန္ဓာကြီးပေါ့မျက်စိနဲ့မြင်ရမလားဟောလှူချင်ကြတော့လှူပြီးပြုံးပြုံးပြုံးနဲ့ဟုတ်လားလှူရတာအားကိုရာလို့ကြီးလို့အဲ့ဒါသင်္ခါရခန္ဓာတွေဖြစ်ပေါ်တာပေါ့ဟောလှူပြီးပြန်တော့လည်းဘုန်းကြီးတို့အခု16နှစ်မြောက်ဆိုမယ်လို့နှစ်နှစ်ကတစ်နှစ်ကတော့15ပါး9ရက်ပဲလောက်ခဲ့အဲ့ဒါထည့်မတွက်ဘူး။ဘာကြောင့်များကြောင့်။နောက်တစ်နှစ်ကလည်းမလုပ်ဖြစ်ဘူး။လုပ်ဖြစ်ရင်အကျိန်20မြောက်။ဟုတ်ကဲ့လား။အဲအဲ့ဒီကုသိုလ်တွေပြန်အောင်ပြလိုက်။3နှစ်လောက်ကြာတော့ဘုန်းကြီးစိတ်ထဲကတောင်ကြီးမှထွက်လာချောင်းနေတယ်။ထောင်းနေဆိုစိတ်ထဲမှာလာပေါ့။ဩငါတယောက်ငါဒီကုသိုလ်အကြောင်းကြောင့်အများကုသိုလ်ရတာပဲလို့ဒကာရမတွေသွန်းဒကာရမတွေကုသိုလ်တွေရတာ။အဲ့ဒါတော့ထင်တယ်။နောက်စင်ဒကာတော့ထင်တယ်။ဩဒီကုသိုလ်တွေလာတက်ပြီးတော့အနေနဲ့အရရမှာဒီတရားတွေပြန်ပွားတာပဲဟုတ်ကဲ့အဲကုသိုလ်အာယုံမဲမှာပါလာတဲ့စိတ်ဓာရီစေရနာရီအာလောဘရီအာဒောဒရီအဲ့ဒါသင်္ခါရခန္ဓာတွေပေါ့ဒါတရားမှလည်းကုသိုလ်တွေအမြဲပြုတာပဲကုသိုလ်ပြုတာတော့သိတယ်နော်ကုသိုလ်ပြုတဲ့အခါမှာဓာစေရနာကိုအောင်ပြုဖို့ကြတော့မစိတ်ကမရဘူးဘယ်တော့အာလောဘအာဒောဒရီအောင်ပြုဖို့လဲမရဘူးလဘုဒ္ဓမူဒ္ဒရီအောင်ပြုဖို့တော့ဝေးရောပတ္တိဆာငြိမ့်ရတာဟုတ်လားအခုတို့ပြောတာအေးနေတာပဲတချို့တကွိုင်းကြီးတက်ပါဗျာတပည့်တော်မှသူးနေရရင်ဝင်းတာပဲဗျာ
ဟုတ်ကဲ့လားအပ္ပတ္တိသဘောတွေပဲငြိမ့်ရတဲ့သဘောတွေပဲအဲ့ဒါသင်္ခါရခန္ဓာတွေပဲဒီသင်္ခါရခန္ဓာတွေကိုသင်္ခါရခန္ဓာမှမသိတာဝိဇ္ဇာဒီသင်္ခါရခန္ဓာတွေဖြစ်ပေါ်တိုင်းဖြစ်ပေါ်တိုင်းအနိစ္စဒုက္ခအနတ္တတရားတွေပဲအနိစ္စကိုအနိစ္စမှမသိတာအဝိဇ္ဇာဒုက္ခကိုဒုက္ခမှမသိတာအဝိဇ္ဇာအနတ္တကိုအနတ္တမှမသိတာအဝိဇ္ဇာဟုတ်ကဲ့လားအလုံးကောင်းတာဗျာတရားတော်ကောင်းစွာရှုမြင်လာတဲ့အခါကျတော့အဲ့ဒီတရားတွေကအကုန်လုံးအဝိဇ္ဇာအကြောင်းခံလိုက်တော့အဝိဇ္ဇာတဏ္ဍာကံဟတ္တာအကြောင်းတရား၄ပါးလည်းအနိစ္စဒုက္ခအနတ္တတရားအကြောင်းတရားအမိဖြစ်တဲ့အကျိုးသင်္ခါရခန္ဓာလည်းဘယ်မှာအနိစ္စဒုက္ခအတ္တဖြစ်နိုင်ပါနည်းဒီလိုလေးတစ်ချက်မြတ်မြတ်တော်တစ်ခါကသက်ဝင်သွားပြီဆိုရင်ဝေလာမအတူတဲ့ဟုတ်ကဲ့လားချွေးစရီရထောင်တွေပါတယ်ကုသိုလ်ကြီးတယ်အဒီအာယုံမျိုးကိုခဏခဏနှိမ့်စင်နှိမ့်စင်အချိန်လေးထားပြီးတော့အောင်ယူရတာတရားအောင်ဝင်တယ်ခေါ်တယ်တရားအထုတ်တယ်ခေါ်တယ်တစ်သက်တစ်ခါပဲညာကဘုရားပြောတဲ့အတိုင်းစိုက်ဟုတ်ကဲ့လားညာဝင်သွားကြည့်အဲ့တော့ခန္ဓာဘယ်နှပါးပြီးသွားပြီဆိုတော့ရူပခန္ဓာဝေဒနာခန္ဓာသိညာခန္ဓာသင်္ခါရခန္ဓာ၄ပါးပြီးသွားပြီလက်ဖြင့်တနည်းငယ်တွင်နေကြတော့ဝิญญาณခန္ဓာပေါ့ဟုတ်ကဲ့လားဘုန်းကြီးပြောတဲ့ဇယောနာတဘောဖြစ်သွားပါဟုတ်ကဲ့လားခကြီးတဝက်ကတော့ထားရသေးတယ်လေဒီတဘောဟာနောက်တစ်ဝက်ကျတော့ခန်းတော်ကိုတင်းတင်းခွေးလိုက်သွားရောလက်ဖြင့်ကကျတော့သိုးတွေပါလေရတဲ့လူတွေရအကုန်လိမ့်တော့ဟုတ်ကဲ့လားတရားနှလုံးသွင်းနေလဲရသွားလိမ့်မယ်။ဒါရတော့တစ်ခေါက်ပြန်ပြောမယ်။ကုရု။ငါတဏ္ဍမှာယုတ်တရားဆိုတာသင်ရှားရှိမရှိ။ယုတ်ဆိုတာအများနာလဲတာကမိုင်းရင်ဘော်ဒီ။ဒီကိုကောင်ကြီးကိုယုတ်လို့ပြောတယ်။မှန်ပါလေ။ဒါပုထုဆင်းလို့အမြင်။ယောဂီညာရှင်တို့မြင်ရမှာဒီကိုကောင်ကြီးရှူရမှာမဟုတ်ဘူး။ဟုတ်ကဲ့လား။ဓာတ်ကြီးလေးပါဆိုတဲ့ပထဝီဓာတ်၊အာဘောဓာတ်၊တိဇောဓာတ်၊ဝါယောဓာတ်ရှူရမယ်။အာဘောဓာတ်ကညာနုသူတို့မထင်နိုင်ဘူးသူကမှယုတ်။ဝါယောဓာတ်ကဩလာဒီကယုတ်ဉာဏ်နုသူတို့ထင်နိုင်တယ်ငါတဏ္ဍာမှာဝါယောဓာတ်ဖြစ်ရလားမဖြစ်ရလားဟုတ်ကဲ့လားမဖြစ်ရင်သွားလို့လာလို့ရလို့ရအောင်မလားဟုတ်ကဲ့လားစကားပြောလို့ရအောင်မလားမြင်တော့လေးပြင့်လို့ချီလို့ရအောင်မလားဒါငါကိစ္စတွေမဟုတ်ဘူးဝါယောဓာတ်ကိစ္စတွေဝါယောဓာတ်ကိုမထင်ထင်အောင်အဲ့လိုစဉ်းကြီးကြိုက်တော့ဩဒါဝါယောဓာတ်ဝါယောဓာတ်ပုံတဏ္ဍာမရှိဘူးသဘောတတ္တိအဲ့တော့အဲ့ဒီသဘောတတိလေးကယုတ်တရားယုတ်တရားဓာရူပခန္ဓာရူပခန္ဓာစိတ်ကအဲ့ဒါဖတ်တယ်လည်းအောင်းမိပေးရတယ်ဖတ်လည်းညွတ်ပြအဲ့ဒီရူပခန္ဓာဟာအနိစ္စဒုက္ခအနတ္တပဲအနိစ္စဒုက္ခအနတ္တပဲရူပခန္ဓာကိုရူပခန္ဓာမှမသိဘူးအနိစ္စကိုအနိစ္စမှမသိဘူးဒုက္ခကိုဒုက္ခမှမသိဘူးအနတ္တကိုအနတ္တမှမသိဘူးဒါအဝိဇ္ဇာပဲအဝိဇ္ဇာပဲဒီအဝိဇ္ဇာကြောင့်ဒီရူပခန္ဓာဖြစ်တာပဲအကြောင်းတရားအဝိဇ္ဇာတဏ္ဍကံအဟာရလည်းအနိစ္စဒုက္ခအနတ္တအကျိုးဖြစ်တဲ့ရူပခန္ဓာလဲဘယ်မှာနိစ္စဒုက္ခအတ္တဖြစ်မလဲဟုတ်ကဲ့လားဒီလိုဆိုအကြောင်းနဲ့အကျိုး၅ပါးဆိုတော့ဖြစ်၅ပါးပြင်၅ပါးဖြစ်ဖြစ်30ရပြန်ဒိုင်းဝိနည်းခန္ဓာသွားမယ်ဝိနည်းခန္ဓာသွားတဲ့အခါကျတော့ခုနပြောလို့အရသာကိုအာယုံ6ပါးနဲ့လွတ်နေလို့မရဘူးအဲ့ပြောနေတဲ့အချိန်မှာဒီမှာအာယုံကြားတဲ့အာယုံနားတဲ့အာယုံစားတဲ့အာယုံထိတဲ့အာယုံကြားစီးတဲ့အာယုံဒါအနဲ့ကြလားတော့လည်းမဟုတ်ဘူးတခုတော့လားထင်နေတာအဲ့ဒီအာယုံနေထင်တဲ့အခါမှာနားလည်အောင်ပြောတော့စားပြီဟုတ်ကဲ့လားဆံကောင်းဆံသတ်စားရတော့အရသာတစ်မျိုးဟုတ်ကဲ့လားနှွေးဆံကိုစားရတော့ဒီရတာတစ်မျိုးဘိုက်ကြီးတာပြည့်တယ်ဟုတ်ကဲ့လားသိတ်လည်းပဲနေလို့ခိုင်လို့မကောင်းဘူးဘိုက်ကလေးလို့ပြောင်းစားတာဘူးဘုန်းကြီးတို့ကျတော့စားတဲ့အခါမှာအာယုံတော့အစာပြေပဲစားတယ်နှင်းစုံဘိုက်ကအောင်စားအကောင်းကောင်းမကောင်းကောင်းဘိုက်ကအောင်စားတော့အဲ့စကွဲစညာလို့ငွေစပငွေဆန်စားရတော့မိမသားကြီးဖြစ်တယ်အဲ့လိုခံစားရတာဝေဒနာပဲလေဟုတ်ကဲ့လားဝေဒနာပဲအဲ့လိုလေးများဟင်းဆက်တဲ့လို့ရတာတွေ့တဲ့ခါကျတော့ရတာတူခံစားရတာပဲဒါပြန်စားတယ်စားတယ်နဲ့မပြီးဘူးဘုရားပြညာမှာဝေနဲ့ခန္ဓာကိုရှုတဲ့ခါကျတော့ဘယ်ဝေဒနာဖြစ်ပေါ်လဲဆိုတာကိုဗျာမေးစရာလိုဘူးမလားဘုရားတော်ကိုယ်တိုင်သိရမယ်ဆိုတာမဟုတ်လားဝေဒနာဆက်ပြားကိုကိုယ်တိုင်စဉ်းစားကြည့်လိုက်ရင်စဉ်းကြည့်လိုက်ရင်ဘယ်ဝေဒနာပဲဖြစ်ဖြစ်ဒီဝေဒနာဟာခံစားမှုကအနိစ္စဒုက္ခအနတ္တပဲမဟုတ်လားဝေဒနာဝေဒနာမှမသိတာအနိစ္စဒုက္ခအနတ္တကိုအနိစ္စဒုက္ခအနတ္တမှမသိတာအဝိဇ္ဇာတဏှာကံအာရအပ္ပတ္တအကြောင်းတရားလေးပါလေအနိစ္စဒုက္ခအနတ္တပဲအကျိုးဝေဒနာလဲအနိစ္စဒုက္ခအနတ္တပဲဟုတ်ကဲ့လားခိုင်းသင်ညာကိုပြောကြဆိုလွယ်သွားပြီဟာအဲ့ဒီလိုတော့အဲ့လိုအကျိုးမွေးရအဲ့လိုစဉ်းစားတဲ့လို့ကောင်းလိုက်တာလူတွေကကြီးကျူးတယ်ဟုတ်ကဲ့လားနော်
လူကချစ်ကျူးတယ်ဘုရားဖတ်မှတ်ထားဘုရားကြီးကိုလာအားရင်တော့အဲ့လူခိုင်းတာပဲအဲ့လူကမလုပ်ချင်မှုကြီးပဲမလုပ်ပါနဲ့ဟုတ်ကဲ့လားအစဟာမတဲ့လို့ကုံလိုက်ကုံအစလည်းမတဲ့အဲ့ခါလည်းမကောင်းဖိတ်ထားတဲ့လူကလည်းဟုတ်ကဲ့လားကြီးမွန်းမျက်နှာပြရတယ်ဆိုရင်နောက်လာမှာမဟုတ်ဘူးဟုတ်ကဲ့လားအဲ့လိုမှတ်သားထားတဲ့အမှတ်တင်ညာတွေမှန်တယ်မလားတင်ညာခန္ဓာတွေပဲလွယ်သွားပြီဒီတင်ညာငါမဟုတ်ဘူးဘာသာဟုတ်လဲအနိစ္စဒုက္ခအနတ္တဟုတ်တယ်တင်ညာကိုတင်ညာလို့ဘုန်းကြီးတို့အခါမှအောင်မပြုတ်ခဲ့ဘူးဒီတင်ညာဟာအနိစ္စတရားပဲဒုက္ခတရားပဲအနတ္တတရားပဲလို့နှလုံးမသွင်းခဲ့ဘူးအဲ့ဒါဘာနဲ့နေလဲဆိုတော့အဝိဇ္ဇာနဲ့နေတာအဝိဇ္ဇာနဲ့နေရင်အဝိဇ္ဇာနဲ့ဖြစ်လိုက်ရင်တဏှာကံဟတ္တအကြောင်းတရား၄ပါးပေါင်းစုလိုက်ရင်ဒီတင်ညာဖြစ်ပြန်တာအကြောင်းတရား၄ပါးကလည်းအနိစ္စဒုက္ခအနတ္တအကျိုးတင်ညာလည်းအနိစ္စဒုက္ခအနတ္တဟောတင်ညာခန္ဓာအကြောင်းတရား၄ပါးအကျိုးတရား၃ပါးဆိုတော့၅ပါးခင်၅ပါးပြင်၅ပါး၁၀ဟုတ်ကဲ့လားဟောသင်္ခါရခန္ဓာမလုံးတတ်တဲ့လူကဥပမာတစ်ခုကိုဘုရားပြောပြမယ်အဲအတွေ့အကြုံများတော့ဥပမာခင်းကိုတွက်လိုက်လို့ရှိရင်ပေါ့လေဒုတိယကို30သားမစားနိုင်ပါဘူး30သားပဲတွက်ကြည့်ဒုတိယဆိုအချိန်30ပြရမှာပေါ့ဟုတ်ကဲ့လားလူက80လောက်ရှိတယ်ချက်ကအချိန်30ဝဲထားတော့30စနစ်ဘိုးမနေဘူးလားတရားကို5ချက်သားလောက်တူစားတာမြန်မြန်စားတဲ့လူမှ9ချက်ခွဲသားလောက်စားတာဟုတ်တာပဲဟုတ်ကဲ့လားနောက်တစ်ခုတစ်ခါဥမာတစ်ဖက်စာ1500 1600ချူရပါခိုက်2000ထားလိုက်ပြလူ90စားမယ်ဆို90လီတရားဆိုတသိမကုန်ဘူးလားဟုတ်ကဲ့လား1500ကုန်မှာ2000ထားတွက်လိုက်ရင်90လီတရားဆိုတသိမကုန်ဘူးလားလူ90စားမှာဟုတ်ကဲ့လားအတသိကုန်မှာ2သိန်းကုန်နဲ့3သိန်းကုန်နဲ့ဆိုအဲ့ဒါမလုံးတတ်လို့ဟုတ်ကဲ့လားအဲ့ဒါမလုံးတတ်တဲ့လူလက်ထက်ရောက်ရင်အဲ့လိုဖြစ်တွက်နည်းရဘာဘိုးကြောင့်ညာဘိုးကြောင့်လုံးမဟုတ်ဘူးပြောလို့တာကလုတ်တတ်တဲ့လူကလွလွလေးရတော့ဘုန်းကြီးပြောလို့ဒါလုတ်တတ်တဲ့လူကလုံးလဲလုတ်တတ်တယ်အခုတော့မရှိတော့ဘူးပြီဘုန်းကြီးကြောင်းပါလေဒကမတရားဟိုအိမ်တော်ရမှာကြောင်းလူတရား50ကျွေးပါ၄နိုင်ထိုးပြီမလာသေးဘူးနှစ်ဖြစ်မလဲမဝင်ငါကျွေးပါတယောက်ထက်လုတ်သွားတာဗျာဒကမတယောက်ထက်လုတ်သွားတာကောင်းမှကောင်းလုံးမှလုတ်တတ်လုတ်တတ်တဲ့လူကလွယ်တယ်ပြောလို့ဒါကဂရစေရနာထားပုံထားနီးမလုတ်တတ်ဖက်နဲ့လုတ်တတ်တယ်ဆိုရင်လည်းပဲအချောနေပြန်ဟုတ်ကဲ့လားအရာရာမှာသရတရားတို့စေတရားတို့ဆိုတာသင်္ခါရခန္ဓာပါပဲလို့ဘုန်းကြီးပြောကြတယ်။ဟုတ်ကဲ့လား။ဟောဟောလည်းပြောတယ်ဝိပဿနာတော့ဝိပဿနာပဲ။ဒကာဓမ္မနားလည်းတော့ဩဒါဝိပဿနာပဲလို့နားလိုက်ရ။ဥရိယပညာဥရိယပညာ။ဟောအခုဥရိယပညာစစ်စစ်မြင့်မြင့်ကျန်ကန်တဲ့အညီတွေ့ထားတဲ့အခါကျတော့ကိုယ်ကသိထားတဲ့အခါကျတော့ဟုတ်ကဲ့လား။ဟောဥရိယပညာဆိုတာဒီလိုပါလား။ဘယ်လိုလဲ။သင်္ခါရခန္ဓာပါဝေဒနာပညာလွဲရင်ကျန်တဲ့စတုရင်း50ပြီ။တခုချင်းလဲသင်္ခါရခန္ဓာအကုန်လုံးလဲသင်္ခါရခန္ဓာအဲ့တော့အဲ့ဒီထဲကတစ်ချိန်တည်းမှာတစ်ပြိုင်တည်းဖြစ်တဲ့တရားကိုအကုန်မမြင်နိုင်ဘူးတော့ညာမထင်နိုင်ဘူးတခုသောတရားကိုသင်အောင်ကြည့်လိုက်တော့ညာသောအဖြစ်ကုသိုလ်ကိစ္စဆိုရင်ရာစေနာမပြတ်ခတ်မှုလားဟုတ်လားဒီရာစေနာမျက်စိနဲ့မြင်ရလို့လားလက်နဲ့ဖမ်းလို့ဆုတ်လို့လို့ရမလားလက်ကျွတ်ထုတ်ပြတ်လို့ရမလားဆင်ရင်ကြည့်လိုက်ရင်မထင်ဘူးလားအဲဒါသင်္ခါရခန္ဓာပဲဟုတ်ကဲ့လားဒီသင်္ခါရခန္ဓာကြီးအနိစ္စဒုက္ခအနတ္တတရားပဲသင်္ခါရခန္ဓာကိုသင်္ခါရခန္ဓာမှမသိဘူးအနိစ္စဒုက္ခအနတ္တကိုအနိစ္စဒုက္ခအနတ္တမှမသိတာအဝိဇ္ဇာတဏှာကံဟတ္တဒီအကြောင်းတရားတွေကလည်းအနိစ္စဒုက္ခအနတ္တတရားအကျိုးသင်္ခါရကလည်းအနိစ္စဒုက္ခအနတ္တတရားအဲ့ဒီအကြောင်းအကျိုး၅ပါးကိုထပ်တလဲလဲရှုတာဥရယဖြစ်ဝယပြည့်ပြင်၅ပါးပြင်၅ပါး30ဟုတ်ကဲ့လားအင်္ဂါဒါဖြင့်ကောင်းပြီဒီနေ့တရားခိုက်တာဆိုတော့ခန္ဓာ၅ပါးစိတ်အောင်စိတ်မဖြစ်တဲ့အခါပဲရှိပါလားကောင်းတဲ့စိတ်မကောင်းတဲ့စိတ်ကုသိုလ်စိတ်အကုသိုလ်စိတ်ဟုတ်ကဲ့လားစိတ်မဖြစ်တဲ့ပုဂ္ဂိုလ်ကအတ္တဉာဏ်ပုဂ္ဂိုလ်မဟုတ်လားသူကခဏကဘာ900လာပြတ်နေတာကဘာ900ပြင်စိတ်ပြတ်ပြပါဟုတ်ကဲ့လားအဲချုံပြောလိုက်တော့စိတ်မဖြစ်တဲ့ပုဂ္ဂိုလ်ရှိမလားလောကကြီးမှာဟုတ်ကဲ့လားစိတ်ကိုသိကြည့်ရင်ညညာကိုချိန်ဝင်လေးလောက်ရပါမယ်တဲ့ဝင်စွာစဉ်းစားတဲ့ညာလေးဒီနေ့အဖို့ငါပြောတာဆိုတာလှုပ်တာခိုင်းတာဟုတ်ကဲ့လားဘုန်းကြီးတို့ဘုန်းကြီးတို့အနေနဲ့ဆင်ခြင်မို့ပါဒကာဓမ္မရရှိရလားနာမည်ကြီးရလားလက်လာပါရရှိရလားအဲ့ဒါကိုဥတည်တယ်ဆိုရင်တော့လက်ဝဲဘက်ကအာဟုတုခွတ်ထက်တဲ့ဟုတ်လားနော်အာဒကာဓမ္မကိုတရားစစ်တရားမှသိစေခြင်းလို့ဟုတ်ကဲ့လားကြိုက်ကြိုက်မကြိုက်ကြိုက်တရားစစ်တရားမှကြီးညိုခြင်းလဲကြီးညိုမကြီးညိုလဲနေတရားစစ်တရားမှဒါ
ခေါ်တယ်ပြောတယ်ဆိုရင်တော့ကုသိုလ်ဘွဲ့ဆိုရင်လေရဘက်ကချိန်ဝင်တဲ့ထဲဟုတ်ကဲ့လားတနေ့လုံးမိမိပြုမှုပြောဆိုနေထိုင်တာတွေအကုန်လုံးအာကုသိုလ်ဖွက်ထက်ထဲလက်ဝက်ပဲကုသိုလ်ဖွက်ထက်ထဲချိန်ကြည့်အဲ့ခါကျတော့ချိန်ကြည့်လိုက်တဲ့ခါကျတော့ဩလက်ဝက်ဘက်ကထားကိုမထားဘူးဆွဲပြောင်းလဲဘောက်ထိုးကြီးပြင်ဟုတ်ကဲ့လားဒါဖြင့်ငါ့တဏ္ဍာမှာစိတ်တွေဟာမဖြစ်ဖက်မနေဘူးဖြစ်လိုက်တဲ့စိတ်ဟာအချုပ်ဟာကုသိုလ်အာယုံအာဟုသောအာယုံဒီအာယုံတစ်ခုတည်းမှကျက်စားတာပဲဒီအာယုံနေခံစားနေတာဘဝတစ်ခုပဲလူဘဝလူဘဝကဟုတ်ကဲ့လားဘဝတစ်ခုလုံးကိုကြည့်လိုက်ရင်အာယုံနေခံစားနေတာဘဝခေါ်တာပဲဒါလည်းသာမတ်တာသုတိစိတ်ကြတဲ့အခါကျမခံစားနိုင်တော့ဘူးလေသီလစိတ်ဖြစ်ပေါ်လာတော့မခံစားနိုင်တော့ဘူးအဲ့ဒါဘဝတစ်ခုဆုံးသွားပြန်တယ်ဒါဝင်တဲ့ခန္ဓာပဲအခုဒါလည်းဝင်တဲ့ခန္ဓာကျစိတ်တွေဖြစ်တိုင်းဖြစ်တိုင်းငါကသာမသိတာဟုတ်ကဲ့လားလူကသာအဲ့ဒါဘဝစိတ်တွေဖြစ်နေပြီလားဟုတ်ကဲ့လားဟောနိုးလာတော့ဝိတိစိတ်တွေမဖြစ်ဘူးလားနော်စိတ်တွေဖြစ်တိုင်းဖြစ်တိုင်းအဲ့စိတ်တွေကငါဟုတ်လို့လားငါဥစ္စာဟုတ်လို့လားငါကိုယ်ကောင်ကြီးဟုတ်လို့လားမျက်စိနဲ့မြင်ရလို့လားလည်းနှုတ်ထုတ်ပြလို့ရပါအဲ့စိတ်တွေကဝิญญาณနဲ့ခန္ဓာပဲဒီဝิญญาณနဲ့ခန္ဓာတွေဟာဘာသာဟုတ်လဲအနေစာဒုက္ခအနတ္တတာဟုတ်တယ်အဟုတ်ကိုဟုတ်တဲ့ဉာဏ်နဲ့မှထင်အောင်ရှုတာဝိပဿနာဉာဏ်ပဲဝิญญาณနဲ့ခန္ဓာကိုဝิญญาณနဲ့ခန္ဓာမှမသိတာဝိစာအနိစ္စကိုအနိစ္စမှမသိတာအဝိဇ္ဇာဒုက္ခကိုဒုက္ခမှမသိတာဝိဇ္ဇာအနတ္တကိုအနတ္တမှမသိတာအဝိဇ္ဇာဒါပေမဲ့ခေါင်းကြီးတို့ဘာနဲ့အများဆုံးနေလာလဲဆိုတော့အဝိဇ္ဇာနဲ့နေလာတာပေါ့အဝိဇ္ဇာအားကောင်းတော့တတပါမလားဟုတ်လားအဝိဇ္ဇာတတကဒုက္ခဖြစ်ခြင်းအကြောင်းရင်းပဲဟုတ်ကဲ့လားဒါပေမဲ့အဝိဇ္ဇာဖြစ်တာကိုလည်းသိတယ်ဟုတ်ကဲ့လားဝိညာဉ်ခန္ဓာကိုလည်းသိတယ်အနိစ္စဒုက္ခအနတ္တလည်းသိတယ်ဆိုတော့ဒီလေဒီကဝိဇ္ဇာညာဖြစ်မနေဘူးလားဝိဇ္ဇာညာဖြစ်ခိုင်းမှာအဝိဇ္ဇာတွေချုပ်ဟာအလုံးကောင်းတာတရားနှလုံးသွင်းရတာတရားတော်တိုင်းနေရတာတရားအောင်ပြုနေရတာတရားအထုတ်နေခေါ်တယ်မနေ့အာယုန်တဲ့လေအဲ့ဒီအာယုန်နဲ့နေတော့အဝိဇ္ဇာတွေငြိမ့်နေတယ်ခင်ဗျာဟုတ်ကဲ့လားဘောင်းလာလေရူပခန္ဓာကိုရူပခန္ဓာမှသိတယ်ဝိနည်းခန္ဓာကိုဝိနည်းခန္ဓာမှသိတယ်သင်္ညခန္ဓာကိုသင်္ညခန္ဓာမှသိတယ်သင်္ခါရခန္ဓာကိုသင်္ခါရခန္ဓာမှသိတယ်ဝိညာဉ်ခန္ဓာကိုဝိညာဉ်ခန္ဓာမှသိတယ်ဒီခန္ဓာ၅ပါးလုံးကအနိစ္စဒုက္ခအနတ္တတရားပဲလို့သိတယ်။အဲ့ဒီသိဉာဏ်ကြီးဝိဇ္ဇာဉာဏ်ပေါ့လား။ဝိဇ္ဇာဉာဏ်ဖြစ်ပေါ်တဲ့အခါမှာအဝိဇ္ဇာငြိမ့်နေဘူးလား။ဟာအလုံးချမ်းသာတာ။အဝိဇ္ဇာကတဏ္ဍာခေါ်တယ်၊ခန္ဓာခေါ်တယ်၊ဝိစိယခေါ်တယ်။အဲ့တဏ္ဍာဝိစိယကြီးတင်ကပြတ်။ပြတ်လုံးခုနဲ့အချိန်မှာပိဿတ်သုံးပါးကြီးရက်။ဟုတ်ကဲ့လား။အဝိဇ္ဇာဖြစ်မှာပိဿတ်သုံးပါးပတ်လို့ရတာဟုတ်။အဝိဇ္ဇာငြိမ့်နေရင်ပတ်လို့ရအောင်လား။မရဘူး။အဲ့ဒါပိဿတ်သုံးပါးပြတ်တယ်နီးတဏ္ဍာပြတ်တယ်နီးပဲ။ပြပြောမယ်နော်အချုပ်ကလေးရူပခန္ဓာဆိုတာဘယ်လိုပဲဟုတ်ကဲ့လားဟာအနိစ္စဒုက္ခတတရားပဲဝိနည်းခန္ဓာကဘယ်သဘောပဲသူလည်းအနိစ္စဒုက္ခတတရားသိညာခန္ဓာသင်္ခါရခန္ဓာဒီကရမတွေသိအာဘုန်းကြီးတွေသိစိတ်ကျင်တယ်လူကလူရင်သရစေနာမပါဘဲနဲ့လူလို့မရဘူးလေဟုတ်ကဲ့လားသရစေနာဖြစ်လို့လူတာကိုအဲ့သရစေနာလေးကိုထင်အောင်ရှုရမယ်ဆိုတာလေးလိုးနေတယ်အဲ့ဒါသင်္ခါရခန္ဓာပဲလူတော့တမသိနေတာသိသိနေတာဝิญญาณခန္ဓာပဲဒီခန္ဓာ၅ပါးတပါးချင်းတပါးချင်းမိမိဉာဏ်နဲ့မှသင်တာလဲရှုပြီးတော့ဘယ်ခန္ဓာမဆိုအနိစ္စဒုက္ခအနတ္တတရားပဲဒါဖြင့်ဘုန်းကြီးတို့ဘာနဲ့နေလာဆိုခန္ဓာ၅ပါးလဲခေစိတ်တွင်းညတစ်ခါမှနှလုံးသွင်းမကြည့်ဘူးဉာဏ်နဲ့မှမသိအောင်မလေ့ကျက်ဘူးဟုတ်ကဲ့လားခန္ဓာ၅ပါးကိုလည်းမသိတာအဝိဇ္ဇာခန္ဓာတပါးချင်းတပါးချင်းအနိစ္စဒုက္ခအနတ္တတရားကိုမသိတာအဝိဇ္ဇာအဝိဇ္ဇာအာကောင်းတော့တဏှာပါလာတာပေါ့ဒါပြန်အဝိဇ္ဇာတဏှာနဲ့ရည်နေရဟုတ်ကဲ့လားဩအခုဝိပဿနာညာစစ်စစ်လည်းပဲရရောရူပခန္ဓာဘယ်သဘောရှိတယ်ဝိနည်းခန္ဓာဘယ်သဘောရှိတယ်သိညာခန္ဓာသင်္ခါရခန္ဓာသင်္ခါရခန္ဓာတိချကြည့်ဟုတ်ကဲ့လားဥပမာလူတယောက်ကိုဆဲလဲဆဲလဲရိုက်လိုက်ရိုက်ပြောလဲပြောရိုက်လိုက်ရိုက်မင်းညာရင်ဆဲရင်လည်းမြိတ်တယ်လည်းကြားတယ်ငိုလဲငိုသေးဟုတ်လားတချို့ဒေါသအာကောင်းတဲ့ပုဂ္ဂိုလ်အဲ့ဒါဒေါသဟာသင်္ခါရခန္ဓာပဲမဟုတ်လားဒေါသတွေဖြစ်ခဲ့လာပြီဟုတ်ကဲ့လားဖြစ်ဘူးလားလေပြီမဖြစ်တော့ပါဘူးလို့ဝန်ခံနိုင်ပါမလားအဖိုးကြီးလည်းဝန်ခံနိုင်ဘူးအဲ့ဒေါသဖြစ်တာတော့ဖြစ်မှန်းသိတယ်ဒီဒေါသဟာသင်္ခါရခန္ဓာပဲဆိုတော့မသိချဘူးတော့ဒီဒေါသကိုသင်္ခါရခန္ဓာအနိစ္စဒုက္ခအနတ္တတရားပဲလို့ဒီလိုတစ်ချက်မှမထင်ဘူးတော့ဟုတ်ကဲ့လား gain ဒေါသနဲ့စကြင်မဲ့ဆိုတော့ကရုဏာပေါ့ဟုတ်ကဲ့လားညတ်တော်ပုဂ္ဂိုလ်တို့တင်တဲ့ကရုဏာအော်ဒုက္ခရောက်တာတနာလိုက်တာအဲ့ဒါလေးကတော့ဒီနန်းမှာပြောရင်ကိုကောင်ကူပဲပြောလိုက်ပါသူတို့မှကတ်တိုက်ရင်တဲ့မိမိကလတ်စိုက်တယ်ခိုင်ခိုင်
တမိုးတော်လုံးမျိုးလည်းမှာဟုတ်ကဲ့လားရန်ကုန်မျိုးကြီးမှာဗန်ကောက်မှာငားပင်ရှိတယ်ဆိုတော့တွေ့ကြည့်ပါဟုတ်ကဲ့လားမခုတ်ဘူးမခုတ်ဘူးရေငတ်နေနေမှာရေနစ်ပေးရဟုတ်ကဲ့လားအဲ့ဒီသတင်းကြားလိုက်တာနဲ့တပြိုင်နဲ့ဩအာကုသူတွေကြီးလိုက်တာအာကုသူဒုက္ခဒုက္ခဒီဒုက္ခလွတ်မြောက်ကြပါစေဟုတ်ကဲ့လားတနာလိုက်တာနင်းထိုင်နေရေမြုပ်အာကုသူအာကုသူသိကျောက်ဆရာကောင်းတယ်အာကုနေတယ်အဲ့ဒီခါမှာသူတော်ကောင်းပညာရှိရလွတ်မြောက်ကြပါစေလွတ်မြောက်ကြပါစေတနာလိုက်တာကရုဏာကရုဏာသူတော်ကောင်းတိုင်းတနာဟာသိတယ်နော်တနာတယ်နော်ဒါကရုဏာပဲလို့သိတယ်နော်ဒီကရုဏာဆိုတာတနာတတ်တဲ့သဘောတတိကိုအမိမိတော့ကရုဏာလို့ပြောတယ်အမိနာမကပညာတကယ်သဘောတတ်တဲ့တနာတတ်တဲ့တတိယသဘာဝလေးရအဲ့ဒါအိဋ္ဌဒုက္ခနာတတရားပဲဟုတ်ကဲ့လားနော်ဒါအိဋ္ဌဒုက္ခနာတတရားပဲလို့ဒါသင်္ခါရခန္ဓာကိုဟုတ်လဲဝေဒနာတင်ညာအကျွင်ဉာဏ်စရိပိတ်တွေသင်္ခါရခန္ဓာဆိုတယ်မဟုတ်လားစာလေးသင်ထားတာအလုံးကောင်းဟုတ်ကဲ့လားအဒီသင်္ခါရခန္ဓာအိဋ္ဌဒုက္ခနာတတရားပဲလို့အဲ့ဒီတက်နှလုံးမသွင်းဘူးဒါကြောင့်သင်္ခါရခန္ဓာကိုသင်္ခါရခန္ဓာမှမသိတာအိဋ္ဌဒုက္ခတတကိုအိဋ္ဌဒုက္ခနာတမှမသိတာဘာလဲဝိဇ္ဇာသိနေတဲ့ခါမှာဝိဇ္ဇာသိနေတဲ့ခါမှာနှစ်တရားနှလုံးသွင်းတဲ့ခါမှာအဝိဇ္ဇာငြိမ့်မနေဘူးလားအဲ့တော့မနဲ့အာယုန်တဲ့ကိုဟုတ်ကဲ့လားတရားနှလုံးသွင်းပြီးတရားအာဟုန်တဲ့နေတော့ဩငါအဝိဇ္ဇာဆိုတဲ့ဝိဆင်းရဲ့ကြီးအဝိဇ္ဇာတဲ့တန်ត្រာကြီးအဝိဇ္ဇာတဲ့ခန္ဓာကိုဆင်းရဲတရားကြီးငြိမ့်နေပါလားတရားကိုယ်တိုင်မြင်တာအဝိဇ္ဇာနဲ့ဝိဇ္ဇာအချိန်တိုင်းတပြိုင်တည်းဖြစ်လို့မရဘူးလေဟုတ်ကဲ့လားခန္ဓာ၅ပါးတစ်ပါးချင်းတစ်ပါးချင်းအနိစ္စဒုက္ခအနတ္တထောင်းထောင်းကြည့်အောင်လဲရှုပြီးရောชูเรไคมาอวิชชาคือไตรสัตว์ตรงบัดนี้ยักถูกแล้วตะเวงอ่ะวิชชาญาณนี่เพียงเตียาเนี่ยเนี่ยราก้าวไล่ตาเตียาสัตว์ณลงด้วยอ่ะครับเนี่ยถูกแล้วไกลต้องตาสีตาสู้ไปตึงอ่ะ